ကျမတို့သခိုင်းတိုင်းမွာမြို့နယ်ပေါ့အဲဟိုဟာဘုရားလမ်းဆွေလက်ထက်တာ1995ခုကပေါ့ဟိုဟာကိုးခန့်စိမ့်နှန်းဆိုပြေးရေးအတွက်ဆိုပြီးတော့ရေဒီလှောင်ခဲ့တာရှင်အဲအင်းနေရတော့အများကြီးပဲဟိုဟာရွာတွေ4ရွာ5ရွာလောက်ရှိပါရှင်အင်းနေအဲ့ဒါအကုန်လုံးသိမ့်ခဲ့တာသိမ့်ပြီးတော့ရေလှောင်တာ3နှစ်လောက်ပြောင်းပြောတော့စီမံကိန်းမအောင်ဘူးလို့ပြတ်သွားလို့မို့အဲ့ဒါကျမတို့ကိုပေါ်တဲ့မြေကိုမြေကိုလှုပ်စားကိုဟာကိုပဲပြန်လှုပ်စားဆိုနှုတ်မိတ်နဲ့ပြီးခဲ့တာအဲ့ဒါဒါပေမဲ့ကျမတို့အကုန်လုံးလှုပ်စားပိုင်ဝင်ကတော့မရသေးပါရှင်။ဟောကျွန်တော်တို့အခုမြေမှုဖြစ်နေတာနှစ်နှစ်ကျော်ကြာခဲ့ပါပြီ။ကြာတော့သက်ဆိုင်ရာတွေကိုကျွန်တော်တို့အောက်ခြေကနေစပြီးတော့ပြောပါတယ်။အကြောင်းလဲကြားပါတယ်။အဲ့ဒါကိုဟိုအေးအေးဆေးဆေးဖြစ်နေကြတာပေါ့လေ။အဲ့လိုဖြစ်နေကြတာ။ကျွန်တော်တို့ကမွန်အမျိုးနယ်အလုံးရက်ွက်ကွင်းအမှတ်က329အလုံးတောင်ကွင်းခေါ်တာပေါ့ဗျာကျွန်တော်တို့ကွင်းရဲ့အမှတ်ကဥပိုင်းမှာက65ဧရိယာကတော့ခုနေကွယ်ရှိပါတယ်အဲတော့အေးဆန်းမြေကွက်အတွင်းကိုတောင်မြက်ကဥမျိုးဝင်းကကျူးကျော်ပြီးတော့စိုက်ပျိုးခဲ့ပါတယ်ကျွန်တော်တို့မြေပိုင်မှာဟုတ်ကတဲ့နဲ့အမှန်ကန်ပြောနိုင်ရတဲ့နဲ့တိတိကျကျအကုန်လုံးစီးရင်နေအင်းနေဘုံဆောင်ရရှိရတဲ့တဲ့ဒီဥစ္စာကိုလူကြီးတွေရှင်းလင်းမပြေလို့ကြားနေလို့အဲ့ဒါကြောင့်မို့9ရက်6လ2015နေ့ကအဲသက်ဆိုင်ရာတွေအကြောင်းကြားပါတယ်ကြားတဲ့ခါကျတော့မြေစင်းက73ရက်17လအဲ15နေ့ကနှစ်ဦးမဆိုင်ဘူးပြိုးဖို့ရဒါမြစ်တယ်ဒါပေမဲ့ကျွန်တော်တို့ကတော့မဆိုင်ခဲ့ပါဘူးအဲသူတို့ကစိုက်ပါတယ်နောက်ထွေဥကိုအကြောင်းကြားတော့လဲသူရုံးကိုအကြောင်းကြားတော့လဲထွေဥက28ရက်6လအဲ့တော့ဆက်ချောင်းနေမှာလူမဆိုင်ဖို့တားပါတယ်သူတို့ကဆိုင်ပါတယ်အဲ့ဒီဌာနနှစ်ခုလုံးကိုကျွန်တော်တို့ကသူတို့ဆိုင်နေတယ်ကျွန်တော်တို့လိုက်နာပါတယ်သွားပြီးတော့အကြောင်းကြားတဲ့ခါကျတော့သူတို့ဘာမှဆောင်ရွက်မပေးခဲ့ကြပါဘူးဟောတချို့တဝက်ကဟိုကိုင်းနေတိုးနေဖြစ်နေတဲ့အချိန်မှာတန်တီးချင်းတွေကဝင်ပြီးတော့ကျူးကျော်ပြီးတော့လှုပ်နေတာလှုပ်နေတော့ကျွန်တော်တို့တိုင်တန်းပေမဲ့လည်းအဲပြဿနာကဖြစ်ရှင်းတဲ့ပိုင်ခွင့်ခရတိမရှိသေးတော့အကုန်လုံးတော့လောက်ပိုင်းလောက်စားပိုင်ကမဖြစ်ပဲနဲ့ကျူးကျော်တဲ့သူကလောက်စားနေတာပါရှင့ကျမတို့ဘူးဘွားပိုင်အမီကျမလောက်စားခဲ့တာလေအသက်83နှစ်ရှိပါပြီ56နှစ်ကဒီကလေးလောက်စားခဲ့တာပါအဲ့ဒါအခုမြေပိုင်ဟုတ်ကဲ့သားနဲ့သူတို့ကမြေပိုင်မဟုတ်ပါဘူးဥရောက်လုံးမြေပါဆိုပြီးပြန်မပေးပဲနဲ့လူကြီးတွေကလည်းရှင်းလင်းမပေးပဲနဲ့ဒီဥစ္စာကိုနှစ်နှစ်ရှိပါပြီရေးတာအဲ့ဒါအခုပြန်ပြီးတော့လိုချင်တာကိုလုပ်မပေးလို့ကျမတို့ကဒုက္ခရောက်နေတာကိုဒါလေးကိုရှင်းလင်းပြီးခြင်းပါတယ်ဟုတ်ကဲ့ရှင်ကျမတို့မောင်ဝါမြို့နယ်အနေနဲ့တော့ဒီကြွကြွမှုတွေလည်းအများဖြစ်ရှင်းအောင်တောင်သူတွေလည်းဟိုဟာတက်တက်မတ်မတ်ဖြစ်သွားအောင်ပေါ့ကျမတို့ပုံစံခွင်းမြက်ပဲဖြစ်ဖြစ်တောင်သူတွေကိုပေါ့တက်တက်မတ်လည်းဖြစ်သွားအောင်ဌာနဆိုင်ရာတက်ဆိုင်ရာဌာနဆိုင်ရာများလေးပြီးတော့အများဆုံးဖြည့်ဆည်းပေးခြင်းတို့ပါရှင်